shi ge men de de mon na nwe de alu le nga ma diao the kan za ze kan we myo lo ne ala jao yu we de nga ye bwa go le za bi a tou cha ge de ni ye ma ya nya ye yu chin bi ya a bwa no ne ne ka blo le i lo ne dog gi ye yin ne o pit tet po be nga au naw the o ni si kan jat dwe mu li lo ywe khet lo he နေကြရင်လက်ခံမယ်နော်ချစ်တဲ့ကိုနဲ့အဲ့လိုပြောပြီးထားသွားရင်ဒီလိုပဲကွာနင်ပြန်လာရင်လက်ခံပေးမယ်ကြီးညိုတဲ့ငါကြောက်ကဲ့နှလုံးသားတော့ခတ်ပြီးသိမ်းသွားပြီဗီဒီယိုထဲမှာ yo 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 ဗီဒီယိုထဲမှာမေးပြောပြလိုက်ပြီးအချင်းရဲ့ပေးစစ်ချစ်ခဲ့ပြီမေးနင်ဝေးထွက်ခွာခဲ့တန်းတလွန်းတဲ့စိတ်ကငါမုန်းနေတဲ့သူကမနေမယာမြရဲ့ချစ်တဲ့ဆန္ဒတော်ရေးကိုစားစီမုံမြစဉ်းစားရငိုခြင်းပေမဲ့ငါသည်ပြုံးထမင်းခဏလာပြီးကိုလုံးတော့ငါ့ရဲ့ယာရင်လုံးသားပြန်တွေးမိရင်ငါ့အဖြစ်ကကဘာတီရှင်သမားယေမနေ့ကငါအလွန်အောင်အဲ့ဒီအတိုင်းလဲဒီနေ့အမောငါတဲမရှင်းနိုင်ခဲ့မင်းရဲ့ဓာတ်ပုံလေးကြည့်ပြီးကြောက်ခံစားလဲညဘက်တွေနိုင်အောင်ထွက်ပါနဲ့လို့ထုတ်ပြန်သွားခဲ့နေမရှိတော့မလာတော့ဘူးရုံနံများလဲငါတဲ့ရင်ဝင်းကြီးအဖြစ်နေပရသည်မင်းခန့်ရဲ့အုံနီယံကြားတဲ့မင်းရဲ့မုံတရားငါ့ကိုရောင်းတာပဲဟော့တီးရရှုံးသမား1500ချစ်ကိုလောင်းတာလဲနေတွက်ဆို fight do it ရာကအပေါင်းပါပဲနေတွက်ဆိုငါနှလုံးသားတောက်ကြောတင်းကမေးလို့မရအောင်ကောင်းပါလေနေပြောရဲစကားရင်ငါရင်တဲ့အစိမ့်လိုက်ဝင်လဲချားသူရဲ့ရှင်ဘတ်ထဲကိုမရင်လိုက်ချင်းနဲ့ချစ်ကမြေကွက်ဆိုရင်တန်ရောတင်ကျိုးနဲ့ချန်ကက်ကငါကိုရတိမ့်လိုက်ချင်းမေးပြောပြလိုက်ပြီးအချင်းရဲ့ပေးစစ်ချစ်ခဲ့ပြီမေးနေဝေးထွက်ခွာခဲ့တန်းတလွန်းတဲ့စိတ်ကငါမုန်းနေဟိုငါလောက်ချစ်တဲ့သူကမနေမယာများလေ